다시 그 아래 수아미. အလုံးမဲ့မင်္ဂလာပါအာကျွန်တော်ဒီညနေခင်းမှာတော့ကျွန်တော်တို့ဒီအနှောရဲ့တရှိဖျားတဆူဆိုတဲ့ခြင်းပေါ့နော်သူကိုယ်တိုင်လိုက်လွင့်ဆိုထားတဲ့ခြင်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဒီကနေတင်ဆက်ပေးချင်တာဖြစ်ပါတယ်အာကျွန်တော်ဒီ online နေမှာကျွန်တော်ရှာကြည့်တယ်ပေါ့နော်ဒီတရှိဖျားတဆူဆိုတဲ့ခြင်းကိုဒီ TikTok တွေရိုက်ထားတာနည်းနည်းရှားသေးတယ်ပေါ့နော်မနေ့ကမှထွက်တာဆိုတော့အဲ့တော့ဒီထဲမှာမှကျွန်တော်တပုတ်တွေ့တယ်ပေါ့နော်အဲ့ဒီ TikTok တပုတ်ရဲ့နောက်ဆုံးမှဒီအောင်တွေ့တော်တခြင်းပေါ့နော်ဆိုထားတဲ့သမီးတယောက်ဆိုထားတဲ့ဟာလေးပေါ့နော်အာတွေ့မှဒီနေ့မှတင်ဆက်ပေးပါမယ်အာဒီတရှိဖျားတဆူဆိုတဲ့ခြင်းလေးသူလိုက်လွင့်ထားတာတော့မကြသေးပေါ့နော်ဒီမနက်ကမှလွင့်ထားတာအဲ့ဒါလေးလည်းကျွန်တော်ပြပေးသွားပါမယ်အရင်ဆုံးကျွန်တော်တို့ဒီ TikTok ဆော့ထားတဲ့ဟာလေးပေါ့နော်အရင်မဲကောင်းပါတယ်အဲ့ဒါလေးကျွန်တော်တို့အရင်ဆုံးဖွင့်ပြီးနားထောင်ကြည့်အောင်နော်ပုံလေးဆွဲထားတာအမေပုံလေးဆွဲထားတာအထင်တယ်တော်တော်လေးလာရင်နော်သူစိတ်ကူးလေးနဲ့အော်မှာရေးထားတယ်ကွဲလွန်သွားတော့အမေကိုရှေ့ကူကြောပါကြီးဆိုပြီးတော့နေသေးဖွေးရဲ့အစာဖျားစင်အရှိအမေရုပ်ကပူတော်တန်းဆောင်းရှုံလေးထဲကသတော်စိတ်အချမ်းစေတဲ့ဟာရာတိတ်ကြီးအစာထင်းမိဖို့အရှိအမေချက်ပြုတ်ကြော်တော်တန်းဆောင်ရှုံလေးထဲကတော့အာဖြစ်စေတယ်ကာလအချိန်ပရင်နေရွေတွန်တဲ့အထိပိုင်စိတ်တိုင်းရှာပြီးပေးတဲ့မြတ်တာခွင့်ရဲ့တရှိဖျားတဆူအမေကျန်ကောင်းတယ်နော်သူဒီမှာပုံတွေလဲဆွဲထားပါဗောနော်ပထမပုံတွေပထမပုံကဒီပုံစံလေးဗောနော်ပြီးမှဒီ cross pipe မှာသူပြောင်းလိုက်တယ်ဗောနော်ဒီပုံစံလေးတကယ်ပဲခန်းစားချက်နဲ့ဆွဲထားတဲ့ပုံမျိုးလို့ထင်ပါတယ်နော်အရင်နဲ့ကောင်းတယ်ဟုတ်ကဲ့ကျွန်တော်တို့အခုချိန်မှာတော့ကျွန်တော်ဒီအနော်ရဲ့ဒီလိုက်လွင့်ထားတဲ့ဟာလေးဗောနော်အဲ့ဗီဒီယိုလေးကျွန်တော်တို့တစ်ချက်သွားကြည့်လိုက်အောင် plugin guitar plugin နဲ့ဆိုတာလေတေပွေရဲ့စာပြာစဉ်ရှိအမေရုပ်ဖတ်ပူတော်တန်းဆောင်ရှုံလေးထဲကတနောစိတ်အချမ်းစေတဲ့အဟာရတိတ်ဒီအစထင်းမိဖို့အရှိအမေချက်ပြုတ်ကြော်လို့တန်းသောရှုံလေးထေကကျွန်တော်အာဖြစ်စေတယ်ကာလာချေပြင်းနေရွေတွောတဲ့ဒီဘိုင်းစိတ်တိုင်းရှာပြီးပေးတဲ့မြေတား
shi phaya de su ame Amazing on it, song song late. The no can love me, but it got a lot of time. Don't by the day, shabby. Okay, di lawa bena. Cina lo yang kau ni, na di pengguna mah pengen pengsan teh di lima plugin ini sura pobi lo tanshin ni lo cina teh ni, na yang le pukau ni bena. Okay, cina lo di noar di nauteh ngaya lau ni bena. Terus semi final, simpian mah pi bare. Semi final simpian ni nyaja ni alam bena, api jawa bena. Pi lo tu tu cina le di tito mah bena di like tito mah tene video isi le soye, cina ye इमीट है तो मुझे चुनाव ये डी फेसबुक पेज में लाविरो शेवी जा बाऊ ना चुनाव डिलो मियो डी तू ये फैन ये पांचो पंक्षा बनो चुनाव सुनी ना फिर बारे चुनाव ना पंच जाए ना डी तू ये फैन ये पांचो वीडियो लिखो ना चुनाव सभी लोग टीम भी दाव बनो ओके ना सो मारो चुनाव रो आ डी तमिली टियावे Akhirnya, nak jual sah ni pun sah jian lah. Naga, apa yang ramu tu? Bidi bin. Hahaha, this is it. Dalam website baru, na, hobi jenar di, kena pilih dulu, na, video find it, sih deh, tweet deh, aku korang yang ikhlas mesti deh sini, jenar yang page malah bisa tweet bija, na, jenar mieram eh, di mana, tempat apa me, okay, jenar di, na, panjang ni, na, noya di video find titi sih deh sini, jenar mieram eh, update fiam, na, jenar tempat apa me, lo, na, layak cik apa bija, na, okay, jenar na video mati ya, na, bye.